အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဟိုခါခဲ့ပဲဖြစ်ပါတယ်ဒီနေ့မှာတော့နောက်စီဇန်မှာပြောင်းလဲသွားတော့မေးအသေးကိုလာပြီးတော့ပြရှင်းပဲဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ rabbit ကတော့အခုလိုမျိုးဂျိုနရှောင်းနဲ့ dinosaur အနီရောင်ပုံတိုင်းပြောင်းလဲသွားမှာဖြစ်ပြီးတော့blue bag ကတော့အခုလိုမျိုးအပြာရောင် dinosaur နှစ်ကောင်ပြောင်းလဲသွားမှာပဲဖြစ်ပါတယ်နောက်ပြီးတော့ low ကတော့အခုလိုမျိုးတောင်ပန်တစ်ဖက်ပါရှိတဲ့အနီရောင် dinosaur ပုံတိုင်းပြောင်းလဲသွားမှာဖြစ်ပါတယ် east b လေးမှာရှိတဲ့ go queen လေးကတော့အခုလိုအပြာရောင်အကောင်သေးသေးလေးပြောင်းလဲသွားမှာပဲဖြစ်ပါတယ်မဲ့လိမ့်မှာတော့အခုလိုမျိုး all star ဆိုပြီးပေါ်နေမှာဖြစ်ပါတယ်နောက်ပြီးတော့ low ကိုကေးလိုက်တဲ့အခါမှာအခုလိုမျိုးကြီးထွက်လာမှာဖြစ်ပြီးတော့သူ့ကိုတစ်စီလို့ရမယ်လို့လည်းပြောကြပါတယ်ဒါကတော့တကယ် original ရောက်လာတဲ့အခါမှာတစ်စီလို့ရမယ်သိရမှာဖြစ်ပါတယ်ကိုဗီထုတ်လို့လူသိများတဲ့ခုလို walking creek လေးဟာကိုဇီလာရောင်ကောင်းလေးပြောင်းလဲသွားပြီးတော့သူ့ကိုကေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့နောက်ကတကားကောက်လိုက်နေမှာဖြစ်ပါတယ်တာတေးကတော့အခုလိုမျိုး dinosaur ပုံစံကြီးပြောင်းလဲသွားမှာပဲဖြစ်ပါတယ်ကိုလိမ့်မှာဂိုခရီလို့ခေါ်ရတဲ့အကောင်လေးကတော့အခုလိုအနီရောင်ကိုစီလာအကောင်လေးပြောင်းလဲတော့မှဖြစ်ပြီးတော့သူ့ကိုကေးလိုက်မယ်ဆိုလို့ရှိရင် walking creek လိုမျိုးနောက်ကလိုက်နေမှာလို့ပဲပြောရပါတယ်နောက်ပြီးတော့ ESP လိမ့်မှာရှိတဲ့ဒီအရာလေးကတော့ဘာကြီးလဲကျွန်တော်လည်းမသိဘူးเนาะအဲ့လိုတာဝါတိုင်းပြောင်းလဲတော့မှာပဲဖြစ်ပါတယ်ကိုလိမ့်မှာကတော့အခုလိုလူသားစားတဲ့တွားအများကြီးနဲ့အကောင်ကြီးဖြစ်နေမှာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့မင်းတွေစားအုပ်ပြီးဆိုတော့အခုလိုကြောက်ရွံ့ပုံစံဒိုင်နိုဆောပုံကြီးကိုတွေ့မြင်ရမှာဖြစ်ပါတယ်တခြားအရာတွေကတော့တိတ်ပြီးတော့ပြောင်းလဲသွားတာမတွေ့ရပါဘူးကျွန်တော် channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်ပြီးတော့တောင်းဆိုရှင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ